အားလုံးမင်္ဂလာပါဒီနေ့ unboxing လုပ်ပြီးမှာတော့အားလုံးမျှော်လင့်ပြီးစောင့်စားနေတဲ့6သိန်းဝန်းကျင်က performance အကျန်းဆုံး Note 11T Pro လေးကို unbox လုပ်ပြီးကြည့်မှာဖြစ်ပါတယ်Redmi Note 11T Pro အဓိကစိတ်ဝင်စားစေတဲ့အကြောင်းရင်းကတော့ flagship level စွမ်းဆောင်ရည်ကိုပေးနိုင်တဲ့ Dimensity 8100ပါဝင်လာတာဖြစ်ပြီးတော့ကျွန်တော်တို့ရခင်လက်ထဲမှာကင်နေကြပြီဖြစ်တဲ့ Redmi K50 နဲ့ပါဝင်တဲ့ hardware spec အားလုံးဒီပါအတူတူကိုမှ LCD ပါဝင်လာတာလွဲပြီးတော်တော်များများဒီ K50 မှာပါတဲ့စွမ်းဆောင်ရည်ကိုဈေးချိုဆုံးနဲ့အသက်သာဆုံးအသုံးပြုနိုင်မှာကြောင်းဖြစ်ပါတယ်သူရဲ့ Dimensity 8100စွမ်းဆောင်ရည်ကလည်းအခုလက်ရှိသုံးနေတဲ့သူတွေအားလုံးသိပြီးသားဖြစ်မှာပါဖုန်းရဲ့ SoC Dimensity 8100ရဲ့စွမ်းဆောင်ရည်ကိုအကောင်းဆုံးထောက်ပံ့ပေးနိုင်ဖို့အတွက်လည်း memory အနေနဲ့ LPDDR5 memory ကိုအသုံးပြုပေးထားပြီးဖုန်းရဲ့အပူစွန်းထုတ်မှုအတွက်ကတော့ flagship level cooling system လို့သူတို့ကသုံးနှုန်းထားပြီးတော့ BC liquid cooling system area ဟာလည်း 32% ထိတိုးချဲ့ပေးထားတယ်ဖုန်းမှာအပူအထွက်နိုင်ဆုံးဖြစ်နိုင်တဲ့ SoC ရှိတဲ့နေရာရဲ့ဖုန်း charging port ရှိတဲ့နေရာရဲ့ကိုလည်း7 layer 3 dimension graphite ဖုန်းအုပ်ပေးထားတာဖြစ်တဲ့အတွက်ကတော့အပူစွန်းထုတ်မှုအတွက်အကောင်းဆုံးထိန်းနိုင်မဲ့ဖုန်းတစ်လုံးလို့မျှော်လင့်ရပါတယ်ဒီနေရာမှာတစ်ချက်ပြောစရာရှိတာကအားလုံးက LCD နဲ့ဖြစ်သွားလို့အရန်ညံ့သွားလိမ့်မယ်လို့ထင်ကောင်းထင်နိုင်ပါတယ်ဒါပေမဲ့သူ့ရဲ့ website မှာကြော်ညာထားတာကတော့ 6.6 inch IPS LCD Full HD Plus display ပေါ်မှာဖုန်းအသုံးပြုရမှာအသက်လက်ဆုံးအမြင့်ဆန်ဆုံးအချောမွေဆုံးအသုံးပြုနိုင်နဲ့144 refresh rate ပါဝင်လာတာအမိုက်ဆုံးအချက်ဖြစ်ပြီးတော့ပုံမှန် display တွေထက်အားသာစေတာကတော့ HDR10 support ပေးသလို color gamut တွေအကောင်းဆုံးပြနိုင်တဲ့ DCI P3 support ပေးထားတာပဲဖြစ်ပါတယ်ရုပ်ရှင်ဗီဒီယိုတွေအကြည့်များသူတွေအတွက်ကောင်းဆုံးရုပ်ထွက်နဲ့ support ပေးနိုင်ဖို့အတွက်လည်း Dolby Vision ကိုလည်းထောက်ပံ့ပေးထားအောင်မှာဖြစ်ပါတယ်ဖုန်းရဲ့အသံပိုင်းကိုအကောင်းဆုံးထောက်ပံ့ပေးနိုင်ဖို့အတွက်လည်း Dolby Atmos Dual Speaker ကိုတက်ဆင်ပေးထားတာတွေ့ရပါတယ်ကင်မရာပိုင်းအနေနဲ့ကတော့ travel camera setup ဖြစ်သွားပြီးတော့ K50 တဲ့ megapixel ပိုများတဲ့64 megapixel main camera 8 megapixel ultra wide lens 2 megapixel macro camera တို့ပါဝင်တာတွေ့ရမှာဖြစ်ပြီး selfie camera အနေနဲ့ကတော့60 megapixel selfie camera ပါဝင်မှာဖြစ်ပါတယ်ဖုန်းရဲ့ battery အနေနဲ့ကတော့9080 mAh battery ကိုအသုံးပြုပေးထားပြီးဖုန်းရဲ့ battery ကိုအမြန်ဆုံးအားသွင်းနိုင်ဖို့အတွက်ကတော့67 watt flash charge ပါဝင်မှာဖြစ်ပါတယ်ဒါကတော့ Note 11T Pro မှာပါဝင်တဲ့ spec တွေကိုအနည်းငယ်ရှင်းပြခဲ့တာဖြစ်ပြီးတော့အပြင်မှာတကယ်ရော Note 11T Pro ကမိုက်လား unbox လုပ်လိုက်ရအောင်ပါကဲဒါကတော့ Redmi Note 11T Pro RAM 8128GB version မှာလောလောဆယ်လက်ရှိဈေးကတော့6,2900နဲ့ကျွန်တော်တို့ရှိမှလည်းဝယ်လို့ရနေပါပြီဒီမဲ့67 watt turbo charge ပါမယ်ပြီးရင်ကျွန်တော်တို့ China version ဖြစ်သွားတာနဲ့အညီဒီစာတွေအားလုံးဒီတရုတ်စာတွေနဲ့ပဲလာမယ်ကျွန်တော်တို့ရှိမှကြော်ညာခဲ့တဲ့အတိုင်း Dolby Atmos Dolby Vision ပါဝင်တဲ့အတွက်ကတော့အတန်ပိုင်းရောရုပ်ပိုင်းရောကတော့တော်တော်အဆင်ပြေမဲ့အနေထားမှာရှိမယ်ဖုန်းတစ်လုံးလို့ခံမယ်လို့ရတယ်ကဲဖောက်လိုက်အောင်ပါဘာတွေပါတော့အရင်ဆုံးကြည့်လိုက်အောင်ပေါ့နော်ကျွန်တော်တို့ပုံမှန်တိုင်းပဲကျွန်တော်တို့ 0.7 0.9 လောက်အထူရှိတဲ့ဆီလီကွန်ပါပါမယ်ဒါကြောင့်ဆီလီကွန်လေးပါကတ်လောက်ပါဗျာ user guide ပုံမှန်ပါနေကြ user guide ပါမယ်ခဏကဲဒါစင်း injector လေးပါမယ်ပြီးတော့မှကျွန်တော်တို့ဘာတွေပါလုံးဆက်ကြည့်မယ်ဒါကတော့ကျွန်တော်တို့blue color ပေါ့နော်ဒီကောင်ထဲမှာအလှဆုံးလို့ပြောလို့ရတဲ့ color လေးကျွန်တော်ယူလာတာကြည့်တာပေါ့ကျွန်တော်ဒါကတော့ Redmi Note 11T Pro လေးရဲ့ design အသားနာပါ frame လေးတွေကြည့်လိုက်ပေါ့နော်ဒီကောင်ကတော့ဒီမီးရောင်ထဲမှာ color လေးအရောင် reflection လုပ်ပြီးတော့ပြောင်းတာကိုတွေ့ရပါတယ်နောက်ကလက်ရမထင်တဲ့ frosted material ကိုအသုံးပြုပေးထားတာဖြစ်ပါတယ်အဲ့တော့ကျွန်တော်တို့လက်ရကတော့ထင်မှာမဟုတ်ဘူးပေါ့နော်သုံးထားတာဒီကောင်တွေကိုအရင်ကျွန်တော်တို့ဘယ်မှာတွေ့ဘူးတော့ဆိုတော့ Vivo Oppo ဖုန်းတွေမှာဒီ frosted material သုံးထားတဲ့ back cover ကိုတွေ့ဘူးပါတယ်အရောင်ကဒီ blue color ဆိုပြီးမယ်နော်အရောင်ကြီးလေးတွေနဲ့ဒီအလင်းရောင်ပေါ်မှာလိုက်ပြီး reflection လေးပြောင်းတာဒီအရောင်ကတော့အပြာရောင်လေးကတော့တော်တော်လှတယ်ပေါ့နော်ဒါဟိုပုံမဲ့အငိမ့်ကိုင်းခြင်းတော့ထွက်တဲ့ကျွန်တော်တို့ black နဲ့ silver နဲ့ကိုင်းပေါ့နော်ဒီကောင်လေးကတော့ဒီ frosted material ရဲ့ပေါ်မှာလက်ရမထင်အောင်လုပ်ပေးထားတာလှတယ် design band ကတော့ camera band ကတော့ Mi 12 Pro Mi 12တို့ကဘန်းပုံစံမျိုးအနေထားလေး fan ကြီးကတော့အရင်
ထိုးထွက်နေတဲ့ပုံစံအနေထားတော့မရှိဘူးအဆင်ပြေတယ်နောက်ပြီးတော့ကျွန်တော်ဖုန်းရဲ့အလေးချိန်က200 gram ဆိုတော့အရင်ကြီးမပေါ်လုံးမလေးလုံးအနေထားမှာရှိတယ်အထူကတော့ 8.9 mm ဒါပေမဲ့အရင်ကြီးထူတယ်ဆိုတဲ့ခံစားချက်ကတော့မရပါဘူးကြစ်ကြစ်လစ်လစ်လေးနဲ့တော်တော်လောက်ထားတဲ့ဒီဇိုင်းပုံစံအနေထားကိုကျွန်တော်အနေနဲ့ကတော့သဘောကျတယ်ပြီးရင်ဒီမဲ့ကျွန်တော်နှစ်ချက်ပေါက်ကြိုက်တဲ့သူတွေအတွက်ကတော့ 3.5 mm audio jack port ပါဝင်မှာဖြစ်တယ်လို့အပေါ်မှာ speaker iron blaster နဲ့ဒီမဲ့ကျွန်တော်တို့ဒီဘက်ဘေးမှာတော့ volume up down fingerprint ရဲ့နောက်အောက်မှာနောက်တဲ့ speaker တစ်လုံးနောက် type C port ဒါ SIM tray port ပါဝင်မှာဖြစ်ပါတယ်ဒါကတော့ဒီ Redmi Note 11 T Pro လေးရဲ့ design အသားနာကိုကျွန်တော် unbox လုပ်တဲ့အကြမ်းမြင်ပေါ့နော်အဲ့တော့ power ဖွင့်ကြည့်မယ်power ဖွင့်ရင်းနဲ့ပဲကျွန်တော်တို့ဒီမှာပါကြည့်မလို့ဆိုတော့ SIM port ကဘယ်လိုလာအောင်ကြည့်အောင်dual SIM ပဲသုံးလို့ရမယ် memory card ကတော့ထည့်သွင်းအသုံးပြုနိုင်မှာမဟုတ်ပါဘူးအဲ့ဒါပြီးရင်ကျွန်တော်ပါတဲ့ဟာလေးထက်တစ်ချက်ကြည့်အောင်ပါဒီနေ့တိုင်းမှာပဲကျွန်တော်67 watt turbo charger တစ်ခါတည်းပါဝင်ပါမယ်နောက် type C နောက်ပြီးကျွန်တော် type C ကျိုးပါပါမယ်အဲ့တော့တကယ်လို့ကိုက Redmi Note 11 T Pro ဝယ်ယူမယ်ဟိတ်ဆိုရင်တော့ဖုန်းရဲ့ silicon cover ရဲ့67 watt charging ကောင်းရဲ့ type C အသွင်းကြိုးရဲ့ပါဝင်မှာဖြစ်ပါတယ်ကျွန်တော် Redmi Note 11 T Pro ကိုမြင်တွေ့ရမယ့်အနေအထားဖြစ်ပါတယ်ဒီကောင်ရဲ့ brightness ကဒါတဝက်ပဲရှိသေးတယ်နော်တဝက်ဆုံးပဲရှိသေးတာတော့တော်တော်လင်းတဲ့ LCD တစ်ခုဖြစ်ပါတယ်အဲ့တော့အဆုံးထိတင်မဲ့ဟိတ်ဆိုရင်အရန်ကြီးလင်းပါတယ်အဲ့တော့နေအောင်အောက်မှာသုံးမဲ့ဟိတ်ဆိုရင်လည်းကောင်းကောင်းသုံးလို့ရပြီးတော့ကျွန်တော်ပုံမှန် LCD တွေမှာတွေ့နေကြပါတော့အယောင်တွေမှန်မှန်တာဖြော့ဖြော့ကြီးဖြစ်တာမျိုးမတွေ့ရဘူးဒီ LCD မှာ color accuracy တော်တော်ကောင်းတဲ့ LCD တစ်ခုလို့တော့ပြောလို့ရတယ်ကျွန်တော်တို့ပုံမှန်စမ်းနေကြအတိုင်းလည်းစမ်းမယ်နောက်တစ်ချက်အနေနဲ့ကတော့ကျွန်တော်တို့ဒီကောင်းရဲ့ဒီ device hardware လေးဒီမဲ့လေးတစ်ချက်ပြချင်ပါတယ် Note 11 T Pro RAM 8GB ပါမယ် memory extension 3GB ရတဲ့အတွက် 11GB အနေနဲ့သုံးလို့ရမယ် screen size 6.6 Full HD Black 5080 mAh battery လုံးဝဟလာ performance ကောင်းပါတယ်ဆိုတော့ Dimensity 8100 SoC လေးပါမယ် selfie 60 megapixel နောက် camera triple camera setup 64 megapixel 8 megapixel 2 megapixel ပေါ့ဒါအကျန်းပေါ့ဒီ Google service ပေါ့အရေးကြီးတဲ့တစ်ခုဖြစ်တဲ့ setting တွေက account and sin ထဲမှာကျွန်တော် basic Google service ပါတယ် basic Google service ပါတာဖြစ်တဲ့အတွက်ကတော့ Play Store ကိုတစ်ခါတည်းအလွယ်တကူအသုံးပြုနိုင်ပါတယ်ဒါကိုဖွင့်လိုက်ပြီးရင်ကျွန်တော်တို့ Play Store ကိုသူ့ရဲ့ဒီ Cat app ထဲကနေသွားဆွဲလိုက်ရင်ရပါပြီကျွန်တော် Google Play ဆိုပြီးပေါ့နော်အဲ့တော့ update လုပ်လိုက်ပါ Google Play လို့ရိုက်ပြီးတော့ကျွန်တော်ဒီကောင် update လုပ်လိုက်ပြီးဟေးဆိုရင်တော့ Play Store တစ်ခါလေးရပါပြီတန်းသုံးရုံပါပဲနောက်ဒီ display မှာနောက်ထပ်အားသာတဲ့တစ်ချက်တစ်ခုအနေနဲ့က refresh rate ပေါ့နော်ပြောချင်တာပုံမှန်ကျွန်တော်ဒီဈေးဝန်းကျင်မှာ90 Hz 120 Hz လောက်ပဲရတဲ့အနေအထားတစ်ခုမှာသူကကျွန်တော်တို့144 Hz ထိကျွန်တော်တို့ထားပြီးတော့သုံးလို့ရတယ်။နောက် default မှာထားပြီးသုံးရင်တော့သူက 144Hz သုံးလို့ရတဲ့ application တွေမှာဆိုရင် 144Hz စီအလုပ်လုပ်ပြီးတော့ကိုက touch screen ကိုမထိတော့တဲ့အချိန်တုန်းမှာ battery စားသုံးမှုကို short ချဖို့အတွက်တော့ 30Hz အထိ short ပြီးတယ်လို့သူတို့ညွှန်းထားရပါတော့။သူကတော့9 ဆင့်အထိ short ပြီးတယ်ပေါ့နော်မလို့ရင်မလို့သလိုဒီ refresh rate ကိုကစားပြီးရဆိုပြီးတော့ညွှန်းထားပါတယ်သူ့ရဲ့ site မှာပေါ့နော်ကဲဟုတ်ပြီအဲ့တော့နောက်တစ်ခုအနေနဲ့ကတော့ဒီအားလုံးသိတဲ့အတိုင်းပဲဒီမီတွေမှာဒီကျွန်တော်တို့ haptic feedback တွေတော်တော်ကောင်းလာရဲဆိုတဲ့အတိုင်းဒီကောင်းရဲ့ haptic feedback ကလည်းကျွန်တော်တို့စမ်းကြည့်တဲ့လောက်တော်တော်ဒီအဆင်ပြေတာတွေ့ရတယ်ဒီသူ haptic feedback လေးကအဆင်ပြေတယ်နောက်ပြီးရင်ဒီသူ့ရဲ့ camera ပေါ့နော်သူ့ရဲ့ camera ကျွန်တော်တို့တစ်ချက်ပြပေးမယ် camera ထဲမှာကျွန်တော်တို့ဒီမှာမိုးထဲမှာဝင်ကြည့်လိုက်ရင်တော့ပုံမှန်ပါနေကြဒီကလုံးမှုပါတာတော့အားလုံးဒီမှာပါလူနှစ်ကိုခွဲပြီးရိုက်လို့ရတယ်ဆိုတော့ကျွန်တော်ဗီဒီယိုတော့တင်ပေးထားတာရှိရဲ့နောက်64 megapixel နောက် short video panorama မစိုးပါဘူးတော်တော်များများစုံတယ်ဒါပေမဲ့ကျွန်တော်ဂျူရဲ့ကင်မရာလေးတော့ဒီမှာပါမလားဘူးပါလာရင်တော့ပုံမိုက်တယ်နောက် slow motion ရိုက်မယ်ဟေးဆိုဘယ်လောက်ထိရိုက်လို့ရတော့ကျွန်တော်တို့ slow motion ရိုက်မယ်ဟေးဆိုရင်916 fps ထိရတယ်ပေါ့နော်အဲ့ဒါကတော့တော်တော်မိုက်တယ်နော် slow motion ရိုက်လို့ရတယ်ဒါလည်းကောင်းတယ်နောက်တစ်ချက်အနေနဲ့ကတော့ဒီကျွန်တော်တို့ပုံမှန်ဗီဒီယိုတွေဖိုတိုတွေရိုက်တာပေါ့နော်ဒီကောင်ကိုကျွန်တော်တို့စမ်းကြည့်တဲ့အနေထားဒီမဲ့ဆန်းပြီးတော့ကျွန်တော်ရိုက်တယ်ပေါ့နော်အဲ့လိုကျွန်တော်ဆန်းရိုက်တဲ့အနေထားမှာသူ့ရဲ့ထွက်လာတဲ့ပုံတွေပေါ့ဗျာဒါကျွန်တော်ဒီမဲ့ဆန်းထားလိုက်တာဒီထွက်လာတဲ့ပုံရိပ်တွေကဒီ LCD ပေါ်မှာဖြစ်တာကိုပဲဒီ color အယောင်တောက်တောက်ဆူဆူလေးသွားပြီးတော့ရတာကိုတွေ့ရတယ်ဒါသူ့ LCD ကြောင့်ပဲလားရိုက်တဲ့ပုံတွေကကောင်းလာတော့ကျွန်တော်ကင်မရာကိုတက်တက်ဆန်းတဲ့နေရာမှာပြပေးပါမယ်ဒါဆိုလဲကျွန်တော်တို့ဒါ
အပြင်ကိုရိုက်တဲ့အနေထားပေါ့တော်တော်ကြီးကိုဟိုဘယ်လိုပြောမလို့တော်တော်ကြီးကိုဒါဒီထွက်လာတဲ့ result က detail ကလည်းမစိုးတဲ့အနေထားမှာရှိတယ်နောက်ဒီအယောင်တွေပေါ့နော်အယောင်တွေကဒီရှိတဲ့ brightness တွေ contrast တွေကတော်တော်အဆင်ပြေတယ်ဗျဒီဈေးဝန်းကျင်ဆိုတော့ဒါကျွန်တော်အကျန်းကြည့်ရဲ့အနေထားမှာသူ့ LCD ကလည်းတကယ်ရုပ်ထွက်အဆင်ပြေတဲ့အနေထားတစ်ခုမှရှိတယ်ပေါ့နော်နောက်ကျွန်တော်တို့ selfie camera ရိုက်ကြည့်ရယ် selfie camera ကတော့တိတ်ပြီးတော့ဟိုကျွန်တော်တို့ဒီဈေးဝန်းကျင်ရှိရဲ့ F21 Pro တို့ဘာတို့ကကင်မရာတွေနဲ့ရှင်တော့အဲ့လောက်မကောင်းဘူးဆိုပေမဲ့အရင်ကြီးနဲ့ညံ့နေတယ်တော့မပါဘူးအလင်းရောင်ကောင်းတယ်ဆိုတဲ့အနေထားတစ်ခုမှတော်တော်အဆင်ပြေတယ်ဒါကျွန်တော်တို့ဒီ unbox လုပ်ရင်းနဲ့မြည်ပြက်နေတော့မှစမ်းရိုက်လိုက်တယ်ပေါ့နော်ဒါအလင်းရောင်လာတဲ့ဟိဆိုတော့ဒါပေမဲ့မျက်နှာမှာတော့ဒီပန်းရောင်ကြီးတန်းကျင်တယ်ပေါ့နော်အနီရောင်ဘက်တော့နည်းနည်းသွားတဲ့အနေထားမှာရှိရဲ့နောက်ဒါဆိုရင်ကျွန်တော်တို့ HDR backlight ပေါ့နော် against the light ကို portrait ရိုက်ထားရတာဆိုရင်လည်းထွက်လာတဲ့ပုံစံလေးကအဆင်ပြေတယ်ဗျာကဲဒါကတော့ကျွန်တော်တို့မကြိုက်ဘူးဆိုတော့တော်တော်များများမကြိုက်ဘူးပြောတဲ့ Redmi Note 11T Pro ရဲ့ color accuracy result လေးကိုကြည့်လိုက်ရအောင်ပါအမှန်တိုင်းပြောရရင်သူ့ရဲ့ color ကအရန်ကိုဒီ brightness တွေ contrast တွေ color accuracy တွေအရန်ကောင်းတဲ့ LCD တစ်လုံးလို့ပြောလို့ရပါတယ်။နောက်အသံပိုင်းကလည်းဒီများ speaker သူ့ရဲ့ Atmos speaker dual speaker နှလုံးပါတယ်။ဒီမဲ့တစ်လုံးဆိုတော့ဒီဈေးဝန်းကျင် char brand နဲ့ပဲရှင်းကြည့်လိုက်ဗျာဒီလောက်ကောင်းတဲ့ dual speaker ပါတဲ့ဖုန်းတော့ဒီဈေးဝန်းကျင်မှာခက်ရှာပေါ့နော်အခုဈေးတွေတက်နေတဲ့အချိန်မှာဆိုရင်ပြီးရင်ကျွန်တော်တို့ဒီမှာဒီ video 2 ပေါက်လေးဆွဲလိုက်ပေါ့ဆွဲလိုက်ပြီဟေ့ဆိုရင်ကျွန်တော်တို့ရှေ့မှာပြောခဲ့တယ်ပေါ့သူက auto refresh rate တွေပါနေထား video ကြည့်နေတဲ့အချိန်မှာသူကဒီ 30Hz နဲ့ပဲလုံးလို့အောင် auto refresh rate ကိုကျွန်တော်တို့ဒါ short ပေးလို့ရပါတယ်နောက်ပြီးရင်ကျွန်တော်ရှေ့မှာပြောခဲ့တဲ့ Dolby Vision ပါတယ်ပေါ့ Dolby Vision ပါတာဖြစ်တဲ့အတွက်ကတော့ဒီ style မှာကျွန်တော်ကြိုက်တာထားလို့ရတယ်မြင်အောင်ကျွန်တော်ပြချင်တာဒီ black and white ထားလိုက်ပြီဗျာအဲ့ဒါဆိုရင်ကျွန်တော်တို့ကြည့်နေတဲ့ဟာကြီးဒီ black and white ဖြစ်သွားတယ်ပေါ့အဲ့တော့ Dolby Vision ပါတာမိုက်လားဆိုတော့မိုက်တာပေါ့ဗျာကျွန်တော်တို့ဒီကိုကြည့်နေတဲ့ color တွေကို style မျိုးစုံပြောင်းပြီးကြိုက်လို့ရတယ်ဒါ original သူ့အနေထားတိုင်းတော့ vibrant ဖြစ်ချင်လားဆိုချင်လားတောက်ချင်လားအဲ့လိုကိုကစားလို့ရတာပါသူ့ရဲ့ Dolby Vision စနစ်ကနောက်ပြီးရင် Dolby Atmos ပါတယ်ဗျာ Dolby Atmos ပါတဲ့အတွက်ကတော့ကျွန်တော်ဒီအတန်တွေကိုဒီလိုမျိုးpattern တွေပြောင်းပြီးတော့အတန်တိုးချေကို Dolby Atmos ကနေလုပ်လို့ရတယ် Vision ပါတဲ့အတွက်ကတော့ style တွေထည့်လို့ရတယ်ဒါပေမဲ့ကျွန်တော် original ပဲထားပြီးတော့ကြည့်လိုက်ပါအဲ့တော့အတန်မှာရုပ်ပိုင်းအတွက် AMOLED မဟုတ်ဘူးဆိုရင်တော့အကောင်းဆုံးထောက်ပံ့ပေးနိုင်တဲ့ software တွေပါတယ်ဗျာ Dolby Atmos Dolby Vision ဒါပေမဲ့သူ့ရဲ့ LCD ကတကယ်ဒီဈေးဝန်းကျင်မှာရှိတဲ့ဖုန်းတွေထဲမှာအရင်ကောင်းတဲ့ LCD တစ်ခုလို့ပြောလို့ရပါတယ်ကဲကျွန်တော်တို့အခုမြင်တွေ့ခဲ့ရတာကတော့ Redmi Note 11T Pro ရဲ့အတန်နဲ့ရုပ်ထွက်ကိုကြည့်ခဲ့တာဖြစ်ပါတယ်တော်တော်လေးကောင်းပါတယ်ဒီဈေးဝန်းကျင် LCD တစ်ခုအနေနဲ့နောက် speaker တွေကလည်းတော်တော်အဆင်ပြေတဲ့တော်တာအာရုံကိုရတယ်လို့ပြောလို့ရပါတယ်အဲ့တော့ performance အနေနဲ့ကတော့ထွေထူးပြောစရာမလိုဘူးဗျာ Dimensity 8100ဒါပေမဲ့အသေးစိတ်ကြည့်ရင်တော့ကျွန်တော်တို့နောက်ရက်ဒီမှာသူ့ရဲ့ဒါ gaming performance တွေဘယ်လောက်ရနိုင်တော့ကင်မရာနဲ့ sample လို့လို့ရင်ကျွန်တော်ကင်မရာဗီဒီယိုတက်ထပ်လုပ်ပေးမယ်ပေါ့ဒီနေရာမှာတစ်ခုထည့်ပြောချင်တာကတော့ဒီ Redmi Note 11T Pro တော်တော်များများက LCD နဲ့ဆိုပြီးစိတ်ညစ်နေတဲ့သူတွေအတွက်ကတော့ color accuracy brightness တွေအရန်ကောင်းတဲ့ LCD ကိုသုံးရမှာဖြစ်ပြီးတော့သူ့ရဲ့ 144 ရဲ့ refresh rate ပါတာလည်းကျွန်တော်တို့မန်းလောက်စရာတစ်ခုဖြစ်စီမှာပါ AMOLED display မပါတာလွဲပြီးတော့ K50 လောက် performance အပြည့်ပေးနိုင်တဲ့ဖုန်းကို6သိန်းကျော်နဲ့သုံးရမယ်ဟေးဆိုတာကတော့တကယ်မိုက်တဲ့အချက်ထည့်စဉ်းစားစရာတစ်ခုဖြစ်နိုင်တယ်လို့ပြောရင်းနဲ့ဒီနေ့ unbox ကိုဒီမှာအဆုံးသတ်ပါမယ်အားလုံးဘိုင်းပါခင်ဗျာ